ဒီပိုင်းမှာတော့ covid-19 နဲ့ပတ်သက်ပြီးသူကနေဖြစ်စီတဲ့ခနာကိုရဲ့အသွေးထဲမှာအောက်ဆီဂျင်နည်းနေတဲ့ကိစ္စပေါ့လေဟိုက်ပိုကဆီမီးယားနဲ့ပတ်သက်ပြီးအခြေခံဒီဖီဇီယိုလော်ဂျီအခေါ်အဝေါ်နဲ့အကြောင်းအရာနိုင်ငယ်ကိုပြောမှာဖြစ်ပါတယ်။သူကကြီးလိုက်လို့ရှိရင်တော့ခက်ခဲတယ်ထင်ရပေမဲ့ဖီဇစ်ဆပိုးတရားတွေကိုပဲအခြေခံထားတာဖြစ်တဲ့အတွက်နည်းနည်းလေးကြိုးစားလေးလိုက်လိုက်လို့ရှိရင်သဘောပေါက်နားလည်လွယ်ပါတယ်။ဒီဗီဒီယိုရဲမှာတော့ vq mismatch, shunt နဲ့ diffusion abnormality အကြောင်းကိုပြောမှာဖြစ်ပါတယ်။ များသ <im> ောအားဖြင့်ခန္ဓာကိုယ်ထဲမှာယောဂါတခုခုကြောင့်ဟိုက်ပေါကစီမီယျသွေးထဲမှာအောက်ဆီဂျင်နည်းတဲ့ကိစ္စဖြစ်ပြီးဆိုလို့ရှိရင် vq mismatch နဲ့ရှန်ရောက်ဆိုပြီးတော့ပဲရှင်းကြတာများပါတယ်။ဒါမဲ့အခုဒီ covid-19 မှာဆိုလို့ရှိရင်တော့ diffusion abnormality ကပိုပြီးကောင်းတဲ့ explanation တခုဖြစ်တယ်လို့ဒီ physician မျိုး youtube မှာရောပြောကြတာကိုကျွန်တော်တွေ့ပါတယ်။ဒီတုံးခုအချောင်းကိုနားမလဲထားဘူးဆိုလို့ရှိရင်နောက်ပိုင်းဆက်ဆွေးနွေးเสียရှိလာတဲ့အခါမှာနည်းနည်းအခက်ခဲရှိနိုင်ပါတယ်။ဒါဆိုရင်အရင်ဆုံး vq mismatch အကြောင်းကိုပြောရအောင်။ အဆုတ so, ်ထဲမှာသ so, so, ွ so, we ေးဝင်လ so, ာပ so, ြီးဆိုလို့ရှိရင်သွေးက low vq ပေါ့ vq ratio နည်းတဲ့နေရာကြီးャနေသွားရတာလားဒါမှမဟုတ် vq ratio များတဲ့နေရာကြီးャနေသွားရတာလားပေါ့အဲဒါဆိုရှင် vq ဆိုတာကပါလေပေါ့ဒီ vq ratio ရဲ့အရှိကောက်ကဂျာတော့ ventilation perfusion ratio ဖြစ်ပါတယ်ဒီ ventilation ဆိုတာကဂျာတော့အချင်းအတိုင်းတစ်ခုအတွေ့မှာဒီအဆုတ်ထဲမှာရှိတဲ့လေအိတ်ငယ်လေးတွေ alveoli တွေကိုရောက်နိုင်တဲ့လေပမာဏဖြစ်ပြီးတော့ perfusion ဆိုတာကဂျာတော့ဒီအဆုတ်ထဲမှာရှိတဲ့လေအိတ်ငယ်လေးတွေမှာရှိတဲ့သွေးကြောငယ်လေးတွေကို သွေးရောက်နိုင်တဲ့ပမာဏဖြစ်ပါတယ်အချိန်တိုင်းတအားပြုတ်တွေ့မှာပေါ့ဒီ flow တစ်ခုချားတဲ့မှာခြာနှាច់တွေများလာပြီးဆိုလို့ရှိရင်တော့ပြဿနာအချို့ဖြစ်ပေါ်စေနိုင်ပါတယ်ပုံမှန်အားဖြင့်တော့ကျွန်တော်ရဲ့ဒီ category တွေထဲမှာအများအတိုင်းသွားခြာနှាច់အနည်းငယ်တော့ရှိပါတယ်ဒါပေမဲ့တัวတိတ်မပြောပါလောက်ပါဥပမာအားဖြင့်သွေးခဲတဲ့ကိစ္စလိုမျိုးပေါ့เนาะဒီသွေးစီစင်းတဲ့နေရာမှာဒီပိတ်ဆို့နိုင်တဲ့အကြောင်းအရာမျိုးရှိလာပြီးဆိုရင်တော့တัวဒီ VQ mismatch ဆိုတာမျိုးစပါးဖြစ်လာပါတယ် တခြားယောဂါတွေနဲ့လေသူကဖြစ်နိုင်ပါတယ်ဒါပေမဲ့ဒါကဥပမာတစ်ခုအနေနဲ့ပြောလောက်မှာကျွန်တော်တို့ခန္ဓာကိုယ်တကူလုံးကပြန်လာတယ်အောက်ဆီဂျင်မပါတဲ့သွေးတွေကအခုဆိုရင်အစုပ်တွေကိုဝင်လာပြီတနည်းအားမတော့သူကမည်းများဝင်ပြီးတော့နောက်ညံမှာတော့နည်းနည်းပဲဝင်တယ်ဆိုပါဆိုဒီမှာဆိုရင် VQ မှာပါတဲ့ Q ဆိုတာကသူက flow season နှုန်းကိုပြောတာဖြစ်ပါတယ် Air ventilation unit တစ်ခုဖြစ်တဲ့ alveolus တွေကိုဝင်သွားတဲ့သွေးကပမာဏအနည်းငယ်កောင်ဖြစ်မှာဆိုလို့ရှိရင်သူ့ရဲ့ VQ ratio ကများမှာဖြစ်ပါတယ် တဖက်မှာတော့ဒီ ventilation unit တခုလေအိတ်ငယ် alveolus တွေကိုဖျက်သွားတယ်တွေးကပမာဏများနေသလိုရှိနေတော့သူကပိုင်းကြည့်မှရှိတာဖြစ်တဲ့အတွက်နံပါတ်ကလည်းများနေဆိုရင်သူ့ရဲ့ VQ ratio ကနည်းသွားမှဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က high VQ ratio ဆိုတာရှိမယ်တဖက်မှာ low VQ ratio ဆိုတာရှိမယ်အဲ့တော့ဒီခုကများပြီးဒီခုကနည်းနေတာဖြစ်တဲ့အတွက်အဲကြတဲ့မှာ qua မှု VQ mismatch ဆိုတာစပြီးဖြစ်လာပါတော့တယ်ဒါကနေတစ်ဆင့်သူရမှာ oxygenated hypoxiaemia ဆိုတာဖြစ်လာပါဒါကရှင်းပါတယ်အပေါ်ဘက်မှာဆိုလို့ရှိရင်သူက သွေးကကောင်းကောင်းအောက်ဆီဂျင်အလဲလဲလုံနိုင်နေတယ်ဖန်တလေကောင်းကောင်းလုံနိုင်နေတယ်ဆိုပေမဲ့အဲ့အတွက်ကြောင့်မို့လို့ဒီပြင်ထွက်လာတဲ့သွေးကအောက်ဆီဂျင်ပမာဏကောင်းကောင်းလဲပြန်ပါလာမှာပါအောက်မှာကကျတော့အဲ့လိုမဟုတ်ပါဘူးသူကဒီအောက်ဆီဂျင်အလဲလေကောင်းကောင်းမလုံနိုင်ဘူး vq ratio နည်းတဲ့အတွက်ကြောင့်မို့လို့ပြင်ထွက်လာတဲ့သွေးရဲ့အောက်ဆီဂျင်ပမာဏဘာဝင်မှုပမာဏကဆုံးနှောက်ခတ်တဲ့ဆာလို့ရှိရင်သူကနည်းမှာပါ ခန္ဓာကိုယ်ရဲ့ organ เนี่ยတွေတုံးပြီးတော့ပြန်လာတဲ့ oxygen မပါတဲ့သွေးတွေပေါ့လေအဲ့ဒီသွေးတွေကိုတည်လာတဲ့ဒီ pulmonary artery တွေမှာဆိုလို့ရှိရင်ပုံမှန် oxygen ပျော်ဝင်နိုင်နှုန်းက90%လောက်ရှိပါတယ်အဲ့ကနေသူက oxygen အလဲလဲလုပ်ပြီးတော့ပြန်ထွက်သွားပြီး pulmonary vein ကနေပြန်ထွက်သွားပြီးဆိုရင်တော့သွေးတွေသွေးတွေထဲမှာပါဝင်တဲ့ oxygen ပမာဏကများသောအားဖြင့်98%လောက်အထိပြန်ပြီး oxygen ပါသွားပါတယ် fiq ratio များတဲ့အတွက်ကောင်းကောင်းလေ ventilate လုပ်နိုင်တဲ့အလိုမျိုးပေါ့ အမှန်ဆုံးရူရှင်တော့သူကဝင်လာတဲ့တွေးပမာဏကများတယ်ဖနလေရှင်းကောင်းကောင်းမလုပ်နိုင်ဘူးအဲကြာလို့ရရှင်တော့သူရဲ့ဒီပြန်ထွက်သွားတဲ့အောက်ဆီဂျင်ပြဝင်နှုန်းက80ရာခိုင်နှုန်းလောက်ပဲပါသွားတယ်ဆိုပါဆိုအဲဒီဆက်ချူရှင်းပမာဏမကြည့်တဲ့အသွေးနှမျိုးကအဓိကတွေးချိုးကြီးကနေပေါင်းပြီးပြန်ဆင်းသွားပြီဆိုပါဆိုသူရဲ့နောက်ဆုံးအောက်ဆီဂျင်ပြဝင်နှုန်းကဘယ်လောက်ဖြစ်မလဲပို့မကျွန်တော်တို့တင်ချစပေါ်တည်းရဲ့အတွက်မှာဆိုရှင်ဒီကူပေါင်းပြီးနှနေစာရရတဲ့ဟာကသူရဲ့အေဗရေ့ချ်ပြဝင်နိုင်နှုန်းပေါ့ဒါမယ့်အဲ့လိုတော့မဟုတ်ပါဘူးကျွန်တော်တို့ထည့်စဉ်းစားရမှာတကူကဒီဝင်လာတဲ့ သူပြမနာပို့လေပုံမှန်ဆိုလို့ရှင်သူကနဲတယ်အောက်မှာဆိုလို့ရှင်သူပမာဏကများတယ်အဲ့အချောတင်းချာ20လို့နှစ်ခုကိုပေါင်းပြီးဈားချလိုက်တဲ့အကောင်က89ရာခိုင်နှုန်းပါမှာမဟုတ်ပါဘူးသူက89%ကိုနဲมาဖြစ်ပါတယ်ဒီအောက်ဖက်ကအကောင်ကသူက flow ပိုများတဲ့အတွက်လို flow များတဲ့နေရာឯမှာဆိုလို့ရှင်သူရဲ့ saturation ကအပေါ်ဟာတက်ပို့ပြီးနဲมาဖြစ်ပါတယ်အဲ့တော့ပြန်များချလိုက်လို့ရှင်89ရာ%အစားဒီအောက်ဖက်က80ရာခိုင်နှုန်းနားအောင်သူကနီးมาဖြစ်ပါတယ် အဲ့တော့ကျွန်တော်တို့အပေါက vq များတဲ့နေရာရောအောက်က vq နည်းတဲ့နေရာတော့ကို100% oxygen ပေးလိုက်တယ်ပဲထားပါတော့အဲ့ဒါဆိုလို့ရှိရင်အပေါက68ရာဂိုင်နှုန်းကတော့တရားထီးတတ်သွားမှာတော့မလွဲမသွေပါပဲအဲ့လိုဆိုလို့ရှိရင်ဒီအောက်ကနှကို80ရာဂိုင်နှုန်းရနေတဲ့ကောင်းကလည်းအပေါကပေးလိုက်တာကတရားရာဂိုင်နှုန်းဖြစ်တဲ့အတွက်သူ့ရဲ့ဒီပြုံဝင်နှုန်းကများပြီးတော့တက်လာမှာပါတရားရာဂိုင်နှုန်းဖြစ်ရင်လည်းဖြစ်သွားမှာပေါ့လေ aeroboria ya so lo shin di sona ga 89 ya kai nong so le oxygen pamana ko khana ko de ma bo le chano ra myin chin de so lo shin pee de li de ma oxygen ti ya ya kai nong pa de so lo shin da ga phit nai ma de di vq ratio ya so lo shin bo interesting physiology champion ao tu wa ro vq mismatch na ne ne kwa ba de sona ga lo be khana ko de ko 50 ya kai nong me oxygen phyo win le de twi de pyan yaung la me di di ka cha ro pamana ta wet si bo 50 ya kai nong ga a po ba ga ventilation unit de de twa pi lo cha ne 50 ya kai nong ga cha ro oka ventilation unit de de twa me ပိုပိုင်းမှာကသူကပုံမှန်တိုင်းကောင်းကောင်းအောက်ဆီဂျင်အလဲလဲလုံနိုင်တဲ့အတူတခွထွက်လာတဲ့သွေးကကိုဆီရှယ်တိုင်းလုံးနဲ့အပြုံပြန့်ထွက်သွားမယ်။ဒါပေမဲ့အောက်ကသွေးပမာဏကတော့ shunt တစ်ခုကိုဖြစ်သွားတယ်ပဲဆိုပါစို့။ဘာလို့လဲဆိုတော့ကျွန်တော်တို့ဆုံးနှတ်က ventilation unit တစ်ခုဖြစ်တဲ့ alveolus တွေကိုဒီကလေကဝင်လာရပေါ့လေ။သွေးထဲမှာအောက်ဆီဂျင်လဲလဲလုပ်고အဲ့ချိန်မှာဆုံးနှတ်က alveolus လေးလေးအိတ်ထဲမှာသူကဒီ inflammation ရောင်ဖြစ်ဖြစ် တမမိုးယောဂာတကူကူချက်ဒီပရိုတင်းပါရေးဖြစ်ပြီအေးတကူကူပေါ့စုပြီးတော့သူကဒီလေအလဲလေအောက်ဆီဂျင်အလဲလေလုတ်ဖို့အတွက်ကိုအခက်ခဲဖြစ်နေတယ်ဆိုကြို့ရှင့်ဆိုးနာကဝင်လာတဲ့80ရာဂင်နှုံးမဲ့ပြောင်းဝင်နေတဲ့တွေးကပြန်ထွက်သွားတဲ့အချိန်မှာလေအလဲလေမလုံနိုင်တဲ့အတွက်80ရာဂင်နှုံးမဲ့ပြန်ပြီးပါသွားမှဖြစ်ပါတယ်အပေါ်ဘက်ချမ်းမှာတော့သူပဲ ventilation unit ကြီးကအကောင်းအောင်လုံလုံနိုင်တဲ့အတွက်ဒီအလဲလေကိစ္စကအောင်မြင်တယ်60ရာဂင်နှုံးလည်းပြန်ထွက်သွားတယ်အောက်က ventilation unit မှာတော့သူကဒီယောဂာတကူကူချက်လေအလဲမလုံနိုင်မှုဖြစ်တဲ့အတွက် ဝင်လာတဲ့ตุยကဒီถั่วทัวรุษเนี่ยแหละที่ประมาณนาทีไดมั้ย90ยาไกนุ้งเนี่ยเปลี่ยนถั่วได้ป่ะเอออปอเน่ออกตัวဝင်เนี่ยตุยประมาณกะ90ยาไกนุ้งซีขึ้นแต่ด้วยดิชั่นอမျိုးซาโกするရှင်50%ชั่นนุ้งเข้าไปดิฟิสิโอโลจีมารอเต็นชาตบอเตียยาตั่วโลยาไปนะคู่โกบ้องปิแล้วนำซงตรุอตตู่ถั่วลาเมตุยเนี่ยไฟนอลออกซิเจนปาววนนุ้งกา84ยาไกนุ้งขึ้นมาล่ะเออโซน่ากะโลเวดิยาโกเพชชวินมุด้วยเตียยาไกนุ้งออกซิเจนน่ะแพะโลมุปี้ได้แหละสุบาสุ အရုပ်အပေါ်ကတော့အလုတ်ကောင်းကောင်းလုပ်တဲ့အတွက်လဲလေရှိမယ်ဒီအောက်ဖက်ကတော့တူတာသူအောက်ဆီဂျင်ဘလောက်ပေးပြီးအောက်ဆီဂျင်ကတော့ဝင်တော့ဝင်လာမယ်ဒါပေမဲ့အလဲလေလုံးမဖြစ်နိုင်တဲ့အတွက်ပြင်ထွက်သွားတဲ့သွေးကတူက90ရာခိုင်နှုန်းပဲပါတော့မှာအရှိကတော့တူကတိုးသွားမှာမဟုတ်ဘူးပေါ့ အဲ့တော့ကောင်းကောင်းလုပ်တဲ့ unique က68ကနေတရားအထိကို super saturated ဖြစ်ပြီးတော့တက်သွားတယ်ပဲထားအောင်။အောက်ကဘလို့မှ90ရဲ့အထက်မှာတက်မှတ်တက်လာတဲ့အတွဲသူတို့နှစ်ယောက်ရဲ့ဒီ final saturation ကတရားရာခိုင်နှုန်းအောက်ဆီဂျင်ပေးတယ်ဆိုရင်တောင်မှအလုံးဆုံး85ရာခိုင်နှုန်းလောက်ပဲရမှာပါ။အဲ့တော့ shunt physiology မှာဆိုလို့ရှိရင်အောက်ဆီဂျင်မများပေးခြင်းအပြင်အောက်ဆီဂျင်တက်အောင်လို့ရတာဘာမှမထူးခြားလို့ဆိုတာသိနိုင်ပါမယ်။အဲ့တော့ယောဂါတက္ကူက shunt physiology သဘောတရားအရာဖြစ်နေတယ်ဆိုလို့ရှိရင်ကျွန်တော်တို့အောက်ဆီဂျင်ဘလောက်တိုးပေးပေးသူ့ရဲ့ခန္ဓာကိုယ်လေးကအောက်ဆီဂျင်ပြဝင်နှုန်းကတက်လာမှာမဟုတ်ပါဘူး။ အဲ့ဒါဒီလိုအခြေအနေမျိုးတွေမှာဆိုလို့ရှိရင်ကျွန်တော်တို့အောက်ဆီဂျင်ဖျော်ဝင်တောင်းကိုကောင်းအောင်လုပ်ဖို့ကကြတော့အစွမ်းနှားကိုလို့အောက်ဆီဂျင်ပမာဏကိုတိုးလိုက်တာမဟုတ်ပဲねပရက်ရှာကိုတိုးရမှာပါဗန့်တေလီယေရီမှာဆိုလို့ရှိရင်ဆက်တင်တစ်ခုရှိပါတယ်ပီပဆိုတာပါပီအီးအီးပီပေါ့လीအဲ့ဒါကိုတိုးခြင်းအပြင်ဒီဆွမ်းနှားကအဗီယိုလပ်စ်ယူနစ်တွေထဲမှာဝင်နေတဲ့ဒီအကြီးကြီးကိုတัวတွန်းထုတ်လိုက်ပြီးတော့ဗန့်လေရှင်းကောင်းကောင်းပြန်လုံနိုင်မှုအတွက်ကိုគຸນီမှာဖြစ်ပါတယ်အဲ့လိုကနေပဲအောက်ဆီဂျင်အလဲလဲပြန်ပြီးတော့ကောင်းလာမှာမေပေါ့အဲ့လိုကနေပဲသူတွေထဲမှာပါဝင်နေပြောင်းဝင်နှောင်းကတတ်လာမှာ ဒါပေမဲ့လည်းတရော COVID-19 ကလာမှာရှေးတဲမှာအလုံးလုံးလေးဆီအောင်နေပြောတာကကြာတော့သူတို့စီကလူနာတွေတက်ရှူချက်ပြီးတော့အောက်ဆီဂျင်ကြပြီလို့ဝင်လာတယ်။ဒါပေမဲ့အောက်ဆီဂျင်ပြန်ပြီးလက်တဲ့အချိန်မှာသူတို့တွေကတိတိကျကျတိုးတက်လာတာကိုတွေ့ရတယ်ပေါ့။အဲ့လိုဆိုတော့ဒီရှင် physiology ကလက်ရှိဖြစ်နေတဲ့ရောဂါကို explain မလုပ်နိုင်ဘူး။အဲ့လိုပဲ V/Q mismatch ကလည်းဒီရောဂါကိုတိတိကျကျရှင်းနိုင်အောင်ပေါ့လေ။အဲ့တော့သူတို့ထင်တာကဒီ distribution abnormality ကြောင့်များလားပေါ့။ ဒီ diffusion abnormality ညာကြတော့ကျွန်တော်တို့ဒီခန္ဓာကိုယ်ထဲမှာ avascular တစ်ခုရှိရပေါ့လေလေလေလို့ပေါ့အတွက်အဲ့ဒီမှာဒီဘက်မှာ pulmonary artery ရှိမယ်ဟိုဘက်မှာ pulmonary vein ပေါ့ဒီမှာမှတ်ထားရမှာကဒီ pulmonary artery နဲ့ pulmonary vein ကခန္ဓာကိုယ်တစ်ခုလုံးမှာရှိတဲ့ artery vein နဲ့တူပြီးအောင်ပေါ့ pulmonary artery ရဲမှာ oxygen မပါတဲ့သွေးတွေလာတယ်ဟိုဘက်ကပြန်ထွက်သွားရင် pulmonary vein ကနေတစ်ဆင့် oxygen ပါတဲ့သွေးပြန်ပါသွားမယ်အဲ့ဒီနှစ်ခုတည်းကကြားနေရလေးရှိရပေါ့ပပလေးပေါ့ အိဂျန်နီယာကဒီအောက်ကသွေးကြောရဲ့နယန်ကိုလိုင်းထုတ်ထားတဲ့အန်ဂျူတီလီယံမြက်ဆဲဘော်ဒီစီနဲ့အပေါ်ကအဗျူလပ်စ်ရဲ့နယန်ကိုလိုင်းထုတ်ထားတဲ့အပီတီလီယံမြက်ဆဲဘော်ဒီစီကိုစုထားပြီးတော့ဒီ space လေးဖြစ်နေတာပါအိနီယာကနေတစင်အောက်ဆီဂျင်ဝင်တယ်ကာဗွန်ဒိုက်ဆိုင်ထွက်တယ်ဆိုရယ် gas exchange အလဲလဲတွေကိုလုပ်ကြတာပါအဲ့တော့ရောဂါတစ်ခုခုဖြစ်လာတဲ့အချိန်မှာဆုံးနာကပပလေးပဲရှိရမယ်ဒီ space ထဲမှာရည်တွေစုလာပြီးပြထူလာပြီးဆိုလို့ရှိရင် diffusion abnormality ဆိုတာစပြီးဖြစ်လာပါတော့တယ်အောက်ဆီဂျင်အောက်ဆီဂျင်ဝင်ဖို့ခက်မယ် သွေးတွေကခမနာ website ကပြန်ပြီးထွက်ဖို့အတွက်လဲလေလုတ်ခတ်မယ်ဒါမဲ့ molecule ပုံစံကွာဟာချက်ကြောင့်ခမနာ website က oxygen ထဲစားလို့ရှိရင်ဒီအလဲလေလုတ်ရတဲ့နေရမှာတိတ်ပြီးတော့အခက်အခဲမရှိပါဘူး။ तू ကဒီကူးနိုင်နေပေါ့လေ။ဒီခနာကိုရီးယားနေအဖြစ်အောင်ရောက်ဖို့အတွက်ဒါမဲ့ oxygen အတွက်တော့ဒီဝင်လာဖို့အတွက်ခက်ခဲတဲ့အခြေအနေတကူဖြစ်နေတာပေါ့။ အဲ့တော့အချိန်ကြာရင်တွင်းကြောတွေကနေဖြတ်သွားတဲ့တွင်းနီဥလေးတွေကပုံမှန်အောက်ဆီဂျင်အလဲလဲကောင်းကောင်းလုပ်တာမျိုးမလုပ်နိုင်တော့ဘယ်နဲ့ပုံမှန်ဆို40ရာဂိုင်ကိန်းကနေထွက်သွားရင်တရားရာဂိုင်ကိန်းတို့အောက်ဆီဂျင်ပါသွားရဲဆိုပါတော့ဒီလိုအချိန်ကြာလို့ရှိရင်40ရာဂိုင်ကိန်းကနေပြန်ထွက်သွားရင်85ရာဂိုင်ကိန်းလောက်နဲ့ပဲပြန်သွားမှာပါ။ဒါပြလို့လဲဆိုတော့ဒီအောက်ကနေဖြတ်သွားတဲ့တွင်းနီဥလေးတွေကမမြန်ဆန်ဆန်စီးစင်းနေလို့ပါ။ပုံမှန်ကျွန်တော်တို့နားနားနေနေတဲ့အချိန်ဆိုလို့ရှိရင်ဒီတွင်းနီဥလေးတွေကဒီ capillary membrane မှာအောက်ဆီဂျင်အလဲလဲလုပ်ဖို့အတွက်အချိန်3.8မှ5စက္ကန့်တစ်စက္ကန့်တော့မပြည့်ဘူးပေါ အဲ့ဒါကျွန်တော်တို့လေ့ကျင့်ခန်းလုပ်လာတဲ့အချိန်မှာဆိုလို့ရှိရင် Cartier output တက်လာရတဲ့အတွက်ဒီ season နှုန်ကပိုပြီးတော့မြန်လာပါဘူး။အစက0.75လောက်အချိန်ယူနေရတာကနေအခုဆိုလို့ရှိရင်0.5 second လောက်ပဲအချိန်ယူရတာမျိုးပေါ့။ဒါကပုံမှန်ပပလီပဲရှိတဲ့အချိန်ကြလို့ရှိရင်အောက်ဆီဂျင်လဲလေနှုန်ကပုံမှန်ပဲဖြစ်နေပါမှာ။ဒါမို့သုံးနာကလိုယောဂတကူကြောင့်ဒီနေရာကြီးကထူသွားပြီးအောက်ဆီဂျင်လဲလေနှုန်ကကျပြီဆိုလို့ရှိရင်ကျွန်တော်တို့ကလည်း exercise လုပ်လိုက်ပြီးဟိုသွေး season နှုန်ကပိုပြီးတော့မြန်လာပြီဆိုလို့ရှိရင်အောက်ဆီဂျင်အလဲလေလုံနိုင်စွမ်းကအများကြီးကျသွားမှာပါ။ ဒီဖြစ်စဉ်ကို diffusion abnormality ဆိုပြီးတော့ခေါ်လိုက်တာပါ။ဒါကတော့ဒီ၃ခုကိုအကျဉ်းချုပ်ပြပြထားတာပါ။ QR ပို့ပြီးကြည့်ကြပြန်သိကျင်ရယ်ဆိုလို့ရှိရင် madcrim.com website မှာဒီ hypoxia เนี่ยပတ်သက်ပြီးတော့ video lecture ရှိပါတယ်။နားလည်ရလွယ်လွယ်ပါတယ်။အဲ့ဒါတွေကိုတွားပြီးတော့ကြည်နိုင်ပါတယ်။ ဒီမှာတက္ကူတိထားသိကျင်တာကဒီလိုယောဂတကူဖြစ်ပြည်ဆိုလို့ရှင်သူ့မှာ physiology ပေါ့ဖြစ်စဉ်တမျိုးတွေရှိမှာမဟုတ်ပါဘူး။ဟိုယောဂတစ်မျိုးမှာလည်းဖြစ်စဉ်အများကြီးပေါင်း mix ရှိနေတာဖြစ်နိုင်ပါတယ်။ဥပမာတခုနေနဲ့ပြရမယ်ဆိုလို့ရှင် my conscious sphere periphery ပဲထားပါတော့เนาะဒီနှလုံးယောဂပေါ့လीအဲ့မှာဆိုလို့ရှင်ဒီအည်တွေကစွလာတယ်ဒီဒီအဆုတ်ထဲမှာစွလာတဲ့ဟာဒီဆွမ်းနှောက်ကကြားလေရာလေးရဲမှာလည်းသူကဟို สู่ပြီးတော့ထူလာတယ်ဗောလीဒါကတော့သူရဲ့ဟိုအစာအစာပိုင်းမှာဖြစ်တဲ့ဟာဗောအဲ့လိုね तू ကကြာလာပြီဆိုလို့ရှိရင်အဲ့နယံနဲမှာပဲစုနေမှာမဟုတ်ဝင်ねဆုံးနာက shunt physiology မှာပါတဲ့ဒီ aphulous တစ်ခုတည်းမှာလည်း तू ကအပြည့်အကြီးဖြစ်သွားနိုင်ပါတယ်အဲ့လိုဆိုရှင်သူ့မှာကပြဿနာကနှစ်ခုရှိပြီ diffusion abnormality လို့ဟာမျိုးလည်းရှိတယ်ဆုံးနာက shunt physiology အရာဆိုလို့ရှိရင်လည်းသူ့မှာပြဿနာရှိရေဗောအဲ့တော့တချို့ရောဂါတွေမှာကျွန်တော်တို့က diffusion abnormality နဲ့ရှင်းလို့ရနိုင်ပြီးမြဲတချို့ရောဂါတွေမှာ shunt physiology နဲ့ရှင်းရတာမျိုးလည်းဖြစ်နိုင်ね 영화တစ်ခုမှဒီ physiology တခုပဲရှိတယ်ဆိုပြီးအသေးမမတ်ထားဘူးပေါ့လေ အဲ့တော့နောက်အထူးအနေနဲ့ကကျွန်တော်တို့က COVID-19 နဲ့ပတ်သက်ပြီးလေ့လာနေရတာဗာနဲ့တူလေးဆိုတော့ဒီအမှောင်ခန်းထဲမှာဆင်တကောင်ကိုအားလုံးကဝိုင်းဆန်းနေရတယ်လို့ပဲပေါ့တယောက်ကဆန်းတဲ့အချိန်မှာနှမောင်းနဲ့တူလာဖြစ်နိုင်နေနောက်တစ်ယောက်ကဆန်းတဲ့အချိန်မှာလဲကြိုးလိုလိုနဲ့အမီးဖြစ်တာမျိုးဖြစ်နိုင်နေနောက်တစ်ယောက်ကဆန်းတဲ့အခါမှာလဲသူကနရွေကိုမိပြီးတော့ဒါပြပြကြီးပေါ့အဲ့လိုမျိုးပဲတယောက်နဲ့တယောက်မျိုးစုံကွာဟနိုင်ပါတယ်အဲ့တော့ကျွန်တော်တို့ကအချိန်နဲ့နဲ့ကြာလာမှသာဒီ COVID-19 ရဲ့ရုပ်လုံးကြီးကလုံးဝကိုပေါ်လာမှာပါဒါပေမဲ့လောလောဆယ်လက်တလုံးမှာတော့ဖြစ်နိုင်တဲ့ theory တွေ explanation တွေကိုကျွန်တော်တို့ update อันนี้ลีลาพี่รอซะซะซึนซ่าနိုင်မှုအတွက်รู้ပါတယ်